ညာနဲ့စားရင်လည်းနင်းအောင်မှုရည်ညာလေးနင်းတော့ရစုပုတ်နေရပဲဘာဖြစ်နိုင်ကြမှာလေးရဲ့အပွားလေဒီနေ့ထမင်းကြရငါဟင်းထည့်ပေးလိုက်ထမင်းကြရငါဟင်းထည့်ပေးလိုက်ဒီနေ့ကဒါ Ocean Super Center မှာကျွန်တော်လွယ်တဲ့ပစ္စည်းတွေလာဝယ်ရင်းနဲ့ကျွန်တော်အမြဲတမ်းအိမ်မှာစောင့်ထားမြင်နေကြမှွေးမြတ်မာရဲ့ကျွန်တော်ဒါကြောက်ကြံဝဲဝူရောင်းလို့ပဲတခါရဝဝမယ်ပေါ့နော်ဒီမှာပါအဲ့တော့ထည့်လာအောင်မယ်အားလုံးပဲမင်္ဂလာပါခင်ဗျာဗာမစ်ကိတ်ကနေပြန်လဲကြိုဆိုပါတယ်ဒီနေ့ကျွန်တော်ဟာမှွေးမြတ်မာထုတ်တဲ့ကြောက်ကြံဝဲဝူရောင်းလေးတွေအသုံးပြုပြီးတော့ဒီနေ့ဟင်းချက်မှာပဲဖြစ်ပါတယ်ဒါဟင်းချက်ပြရင်လည်းကိုယ်ကလည်းစားပြမယ်ပေါ့နော်ပုံမှန်ဆိုရင်ကျွန်တော်ဒီကြောက်ကြံဝဲဝူရောင်းနေရာဒီတိုင်းကြော်စားလို့ရတယ်လို့ကျွန်တော်ကထူးဆန်းနေဖြစ်သွားအောင်လို့တုတ်လဲတုတ်စားမယ်ပြီးရခါကျတော့ကျွန်တော်အသေးရွက်လေးနဲ့ပွားပြီးရောပေါ့နော်ကိုမိသားစုဒါတအိမ်သားလုံးစားလို့ရတဲ့ပုံစံမျိုးလေးကျွန်တော်ဖန်သီးမယ်ပေါ့နော်အဲ့တော့ကျွန်တော်ဘလို့ပုံစံလေးချက်မလို့ဆက်တက်ဆောင်ကြည့်ပြပါဦးမွေးမြတ်မှာထုတ်တဲ့ original ဝဲဥချောင်းလေးကိုရှင်းဆက်လေးတုံးမှာဖြစ်ပြီးကြက်ဥချောင်းကိုတော့ဂေါ်ဘီလေးနဲ့အချိုကျော်မှာပဲဖြစ်ပါတယ်ခင်ဗျမာလာနဲ့တီဟိုအရသာလေးကိုတော့သူ့အတိုင်းပဲနူးဣပြီးစားကောက်အောင်လို့ကျော်မှာပဲဖြစ်ပါတယ်အဲ့တော့အထုပ်လေးတွေကိုစားဖောက်ပါမယ်ခင်ဗျသူ့ရဲ့ packaging ပုံစံကတည့်ရက်ပြီးဖောက်ရရလဲလကူပါတယ်အထဲမှာလည်းလေဆုပ်အိတ်လေးနဲ့တေချာထုတ်ပိုးပေးထားပါသေးတယ်ဝဲဥချောင်းကြက်ဥချောင်းလေးတွေကိုတော့မိမိစားကျင်တဲ့ပုံစံတိုင်းလှီးလို့ရပါရဲ့နော်ကျွန်တော်ကတော့ပပလှီးပြီးတုတ်လဲတုတ်မယ်သူ့အတိုင်းလဲကြော်စားမှာပေါ့နော်မှွေးမြတ်မှာထုတ်တဲ့ကြက်ဥချောင်းဝဲဥချောင်းလေးတွေကမာလာအရသာတီဟိုအရသာ original ဆိုပြီး၃မျိုးထွက်ပါတယ်ခင်ဗျဝဲဥချောင်းလေးစားကြော်ဖို့အတွက်ဆိုရင်အိုးတွေကိုစီများများလေးထည့်ပြီးစီပူလာရင်ဝဲဥချောင်းလေးတွေကိုထည့်လိုက်ပါဗျအနှဲငယ်လုံးကြော်ပြီးရင်တော့ရေလေးမြုပ်ယုံထည့်လိုက်ပါနော်ဒီကြော်နီးလေးကတော့မှွေးမြတ်မှာကညွှန်ပေးထားတဲ့ကြော်နီးလေးပဲဖြစ်ပါတယ်ဒါစီကြံရေခမ်းအနေထားရောက်ပြီတော့သူ့ရဲ့ဒီကြော်နေတဲ့အချိန်မှာဟောအနံလေးကမှွေးပြီးတော့တက်လာတော်တော်လေးဆွဲဆောင်မှုရှိရယ်ဟိုတောင်းတောင်းဘိုက်စာနေတဲ့လူဆိုရင်ဒီလိုကြော်နေတဲ့အချိန်မှာရင်တော်တော်လေးစိတ်မထင်းနိုင်ပဲစားမြှောက်ပါလိမ့်မယ်ဒါစီကြံရေခမ်းပေါ့နော်အနေထားလေးအောင်ကျွန်တော်ကြော်မယ်အဲ့အချိန်ကျရင်သူကအသားညူးဤဝါပြီးတဲ့ခါကျပို့ပြီးအရသာလည်းရှိရခင်ဗျာစားရတယ်နောက်တစ်မျိုးကတော့တီဟိုအရသာဝက်ဥချောင်းလေးကြော်မှာပဲဖြစ်ပါတယ်တီဟိုရတာဝက်ဥချောင်းလေးကိုလည်းစီများများနဲ့ရေလေးမြုပ်ယုံထည့်ပြီးကြော်ပေးပါမယ်နော်တီဟိုရတာဝက်ဥချောင်းလေးကနံမွှေးတဲ့အပြင်တီဟိုစည်းဖက်လေးတွေပါဝက်ဥချောင်းထဲမှာပါတာကိုဗီဒီယိုလေးမှာမြင်ရမှာပဲဖြစ်ပါတယ်ခင်ဗျရိုးရိုးရတာဝက်ဥချောင်းလေးတွေကိုတော့ကြော်ပြီးရင်ချင်းဆက်လေးတုံးမှာပဲဖြစ်ပါတယ်ဗျအဲ့တော့ရှေ့ကနေတိုင်းကြော်လိုက်ပါဦးမယ်နော်တူတူလေးចောင်းသားလို့မလားဟုတ်ညနေရစုပုတ်နေရပဲဘာဖြစ်နိုင်ကြမှာလေးရဲ့အပွားလေဒီနေ့ထမင်းကြရငါဟင်းอ๋อเนี่ยงาหินแท้เลยโอ้ว่าอูจองจอซ้ําล่ะกูจ่อพี่จ้าสิติโหซี้นี่เนี่ยเออจ่อไว้เอ้จ่อไว้นี่จิก็ไม่เอาล่ะเท่มั้ยล่ะเนาะกูเท่ไปเลยมั้ยเนาะเอ๊ะๆหอบอยากไปညီမလေးရဲ့ထမင်းချိုင်းကိုတော့တီဟိုရတာဝက်အုပ်ချောင်းလေးတွေထည့်ပေးလိုက်ပါတယ်ခုနကကြော်နေတဲ့ဝက်အုပ်ချောင်းလေးတွေချက်ပြီးဆိုရင်စီလေးစစ်ပေးထားပါခင်ဗျချင်းဆက်လေးတုံးပါဆိုတော့ငရုတ်သီးလေးတွေကိုပြုတ်ပြီးထောင်းထားပေးပါမယ်เนาะပြီးရင်အမှိုလေးတွေကိုလည်းပြုတ်လိုက်ပါမယ်တောက်ဖို့အတွက်အမှိုခရမ်းကျင်သည်ပဲသည်ချက်တွန်နီဝက်ဥချောင်းချက်တွန်မိတ်ချက်တွန်ဖြူငရုတ်သီးတောင်တက်မြချင်းများများလေးညှစ်ချပြီးငပြာရည်စာဟင်းခတ်မုတ်ချက်သားမုံတို့ကိုထည့်ပြီးရောသမောက်အောင်နေပါမယ်ခင်ဗျအရသာနှံ့အောင်နေပြီးရင်တော့ချင်းဆက်လေးနဲ့ထိမိပြီးတရေကျသွားစေမဲ့ဝက်ဥချောင်းတုတ်လေးရပါပြီနော်နောက်တစ်မျိုးကတော့မွေးမြမာရဲ့ရိုးရိုးရတာကြက်ဥချောင်းလေးတွေကိုပပလှီးပြီးဂေါ်ဘီလေးနဲ့ပွားကြော်မှာပဲဖြစ်ပါတယ်။အဲ့တော့စီပူပူတဲကိုကြက်ဥချောင်းကြက်တွန်ပြူတပြားရိုက်ကြက်တွန်နီတို့ထည့်ပြီးကြော်ပါမယ်။ပြီးမှဂေါ်ဘီလေးတွေထည့်ကြော်ပါမယ်ခင်ဗျ။ဂေါ်ဘီလေးတွေလုံးကြော်ရင်နည်းနည်းဣလာပြီးဆိုရင်ခရူးစီအနေငယ်နဲ့ငပြာရည်စာဟင်းခတ်မုတ်ချက်သားမုတ်စရာတို့ကိုထည့်ပြီးမှွေကြော်ပေးပါခင်ဗျ။ပြီးရင်အသားရောအရွက်ကိုနူးဣပြီးအရသာစိတ်ဝင်သွားအောင်လို့ရေနှဲငယ်ထည့်ပြီးအဖုံးအုပ်သားလိုက်ပါမယ်နော်အနံ့ရသာပြည့်စုံပြီးဣဣလေးနဲ့စားကောင်းတဲ့ကြက်ဥချောင်းကော်ဘီကျော်လေးကိုရပါပြီခင်ဗျအဲ့တော့သမင်းအားရပါရစားပြမလို့စက်ကြည့်ပေးပါအောင်နော်အခုကတော့ကျွန်တော်ဒါချက်ပြုတ်ပြင်ဆင်ပွားရပါနော်အဲ့တော့အဓိကကျွန်တော်ချက်ထားလေးရတော့ဒါမှွေးမြတ်မာရဲ့ကြက်ဥချောင်းဝက်ဥချောင်းပဲအဓိကကျွန်တော်တုံထားရတယ်သူ့ရဲ့ဒါပုံမှန်အချိုကျော်တဲ့ပုံစံလေးကျွန်တော်ကြော်ထားရတယ်ပြီးရခါကျွန်တော်ဝက်ဥချောင်းလေးကိုလည်းကျွန်တော်ဒါချင်းဆက်ဆက်ပုံစံလေးနဲ့ပေါ့ time style ပုံစံလေးကျွန်တော်ဒါတုတ်ထားတယ်ပြီးတော့ဒီဘက်ကကြက်ဥချောင်းလေးတော့ကျွန်တော်ဂေါ်ဘီလေးနဲ့အချိုလေးကြော်ထားရခင်ဗျာတကယ်လို့ပေါ့နော်မှွေးမြတ်မာရဲ့ဒီပေါ့နော်ကြက်ဥချောင်းဝက်ဥချောင်းတော့ကွာစားပြည့်မယ်ဆိုရင်မတူတဲ့ပုံစံလေးနဲ့ကျွန်တော်စားလို့ရအောင်လို့ဒါပြင်ဆင်ချက်ပြုတ်ပြထားပဲဖြစ်ပါတယ်အဲ့တော့ကျွန်တော်သမင်းစားပြီးစားပါမယ်တကယ်လို့ကြည်နေတဲ့တရေကြရဆိုလို့အိမ်မှာလာစားဖို့ဖိတ်ကောပါခင်ဗျာအဲ့တော့ကျွန်တော်စားပြီးစားမယ်နော်ဝက်ဥချောင်းကိုကျွန်တော် MO လေးရဲ့ပြီးတော့ပဲသီးလေးရဲ့ကျွန်တော်ခရမ်းကျင်သီးရဲ့ချင်းဆက်ဆက်လေးပေါ့နော်ဒါတုတ်ထားပဲဖြစ်ပါတယ်ညီနာနဲ့စားကျင်နေပြီ။အနေအောင်မှုရင်းညာပဲ။ဒီဘက်ကတော့ဒါအ
အာကျွန်တော်ဂေါ်ဘီနဲ့ကြက်ဦးချောင်းလိုရောကြော်ထားပဲဖြစ်ပါတယ်။တွားတာစီရွှဲရွှဲလေးနဲ့ပါနော်။ပုံမှန်ဆိုရင်ကျွန်တော်တို့ကပါနော်ဒါယုံနေပါရေမနက်ပိုင်းတွားမှမလို့ဒါမွေးပါရွာနေနေ့မျိုးဆိုရင်ကျွန်တော်ဟင်းနေပါချက်ဖို့အဆင်သင့်မရှိဘူးဆိုတော့ဒီမွေးမြမကဒီ product လေးပေါ့နော်ကျွန်တော်ဒီဝက်ဦးချောင်းကြက်ဦးချောင်းလေးဝယ်ထားရခါကျရင်အခုလိုလေးလှုပ်ရှားပြီးတော့တခါရဲထည့်ဝါရခါကျတော့ထမင်းမင်မင်လေးစားလို့ရပါ့။တောင်းဆောင်ကြပါဦး။စားပြီနော်စားပြီ။ကိုရရတာလေးရောကျွန်တော်ကချင်းဆက်ဆက်လေးနဲ့ဟိုမှာသူရဝက်ဦးချောင်းရဲ့ဒီချိုးရဲ့တက်လေးရလည်းမပြောက်ဖဲနဲ့ဟိုတော်တော်လေးစားလို့ကောင်းတယ်ဒါဟင်းပွားပြီးတော့စားတာပေါ့နော်တခြားအသီးရွက်တွေပိုင်းနဲ့ဟိုဝက်ဦးချောင်းတခါရောပြီးပွားပြီးစားတဲ့ခါကျကိုမီတာစုတာကိုရဲ့တငယ်ချင်းနဲ့စုစုံမစားတဲ့ခါကျဒါဟင်းများများလည်းစားတာပေါ့နော်ဒီဘက်ကကျဲဦးချောင်းနဲ့ကျွန်တော်ဂေါ်ဘီနဲ့ရောကြော်ထားတာလေးရလည်းဒါအချိုးပုံစံလေးပေါ့နော်ကျဲဦးချောင်းတွေပိုင်းဆိုလဲသူကလှုပ်ထားတဲ့ပုံစံကဒါကျွန်တော်ကြက်ရင်ပုံသားကိုပဲဒါတုံးပြူတာဖြစ်တဲ့ကြောင့်တခြားအယိုးအစီနော်အရေကုန်တော့မပါတဲ့ခါကျတော့အသားချစ်ချစ်လေးလေးနဲ့စားတာတော်တော်လေးချို့ရယ်တော်တော်လေးအရာတာရှိရယ်ဘောက်ကြောင့်မှာပကအပကလည်းသူကတော့အဲ့လိုပလတ်စတစ်တို့တခြားအဲ့လိုပစ္စည်းတုံးမှမဟုတ်ဘူးလည်းသူကစိတ်ယူစစ်ဆုပ်ကိုတုံးထားဖြစ်တဲ့ကြောင့်ကျွန်တော်တို့ကစက်မှားရွတ်လည်းဒါစိတ်ချကြည့်တော့တုံးဆက်လို့ရခင်ဗျအိုးကြောင့်ဆိုရင်လေသူတို့ကပေါ့နော်ဝတားရဲ့ဒီပေါ့နော်အသားကောင်းတဲ့ပေါ့ပေါင်သားကိုပဲသူကအသုံးပြုတယ်ဖြစ်တဲ့ကြောင့်အသားအရသာလည်းတော်တော်လေးစားလို့ကောင်းတယ်ပြီးရခါကျတော့ဒီတော့စီပါမှုနည်းတဲ့ခါကျတော့ကွက်ချမ်းမရဲ့အတွက်လည်းဒါကိုအဆင်ပြေပေါ့နော်ဒီဝတ်ကြောင့်ကျုပ်တောင်းအောင်ပါသူကမာလာအရသာပြည့်ခါကျပြည့်ဟိုစီရတာပြီးတော့ original ဆိုပြီးရခင်ဗျအဲပါဝင်ပစ္စည်းရောဒါပြောဟိုကြော်နီးလေးရတာသူတခြားလေးရေးပေးထားခင်ဗျဒီနောက်မှာပေါ့နော်မောင်တော့ရေးပေးထားလည်းရှိသေးတယ်ပြမပူချင်းတွေလုံးဝမထားရတဲ့အတွက်ရန်စိမ်စိုးသေးတာရှိခံစင်းမြောက်လုံးဝလုံးဝမပါဝင်ပါလို့တွားတာတခါရပါတော့သူအထုံမှာတခါရေးပေးထားတယ်အဲ့တော့ကိုကစိတ်ချကြုံနေတာတုံးဆွဲလို့ရရဲ့သူအထုံမှာလည်းပေါ့နော်ဒါအသက်5နှစ်ကစပြီးတော့စားသုံးလို့ရဆိုတဲ့အတွက်ရေးပေးထားတယ်အဲ့တော့ကိုကဒီဟာကိုဒါဒီရင်းမဟုတ်ဘူးကလေးဒါစားသုံးလို့ရပါနော်မာလာရဲ့မွှေးနဲ့လေရမ်းစိုးရမှာမဟုတ်ဘူးလေတင်းတင်းတင်းနဲ့မွှေးရဲ့ပြီးတော့အရသာတွေကနည်းနည်းအဲ့လိုအထုံဆက်လေးရတယ်ဟိုပါရဆိုရင်တော့ဘောနော်အရင်အဲ့လိုပြင်းနံမဟုတ်ဘူးနဲ့မာလာအရသာတွေတော်တော်လေးပေါ့နေတယ်ပြီးတော့ဒီဝက်ဦးချောင်းရဲ့ချိုးရဲ့အရသာလေးရတယ်ချိုးနေတာလေတော်တော်လေးစားလို့အဆင်ပြေဒါဆိုတာ main clinic ကြိုက်တဲ့ပုံစံမျိုးပေါ့နော်ဟာရဒီဘက်ကတာတီဟိုရတာနဲ့ဟာဒီပေါ့နော်သူကတီဟိုရတာဆိုပေမဲ့လည်းသူကအထဲမှာတီဟိုစီလေးရစာပါတယ်ပေါ့နော်ဒီထဲမှာအဲ့တော့ကျွန်တော်စပြီးအရတာမြည်ကြည့်ပါမယ်ဝဲဦးချောင်းအချိုတက်လေးရယ်တီဟိုရတာစိတ်နဲ့တက်လေးရယ်ဘယ်စမ်းမှဝိုင်းကြတယ်မှုန်းနေကြတယ်ကျွန်တော်ဆိုကြော်နေတော့အေးမှုန်းနေရတာတော်တော်လေးအောင်ဖိုက်စားစေရယ်ဒီဝဲဦးချောင်းကြက်ဦးချောင်းတွေကိုဒါအသားဆက်ဆက်ကိုပဲအသုံးပြုထားပြီးတကယ်ပရီမီယံကွာလီတီတိုင်းဖန်တီးစာဖြစ်တဲ့ကြောင့်တကယ်ကိုစိတ်ချကြုံနေတုံးဆက်လို့ရပြီတကယ်လည်းအရတာရှိပါတယ်ကျွန်တော်တော်တော်လေးသဘောကျရယ်ဒီမှာထုတ်ပို့ထားရပိုင်းလေးရတယ်ကျွန်တော်ဒါကြည့်လိုက်မယ်ဆိုရင်တော်တော်လေး packaging ကောင်းတယ်အထဲမှာလေးဆိုတဲ့သူကလေးဆုပ်အိတ်လေးပါဖြစ်ကြအောင်ကိုကတကယ်လို့မလို့ပစ္စည်းဝယ်ထားမယ်ဆိုရတာဟောကြာကြာရေးထားလို့ရပါတော့တကယ်လို့မလို့ကိုကဝယ်ယူလာပြီးတော့တင်စီစားခြင်းလည်းဆိုရင်လည်းကျွန်တော်ဒီရေကဲတက်တာခဲခဲနဲ့မှထားမယ်ဆိုရင်သူက၄လောက်ထိထားခဲ့တယ်လို့ပြောရခင်ဗျအခုကရောကျွန်တော်ဒါမှွေးမြမှာထုတ်တဲ့ကြက်ဦးချောင်းဝယ်ဦးချောင်းလေးကိုပုံမှန်ကြော်ထားသလိုပေါ့နော်တခြားဒါမှဝယ်ဦးချောင်းလေးကိုကျွန်တော်တုတ်စားပြရပြီးတော့ကြက်ဦးချောင်းလေးလို့ကျွန်တော်ပေါ့နော်ဂေါ်ဘီနဲ့တခြားရေရောပြီးကြော်စားပြပါတယ်အရသာအတွက်ဆိုရင်မာလာပြီးတော့တီဟိုပြီးတဲ့ခါကျ original ဆိုပြီးကျွန်တော်ရွေးချယ်ဝယ်လို့ရခင်ဗျမှွေးမြမှာကြက်ဦးချောင်းဝယ်ဦးချောင်းလေးကိုဒါ CD map ပြီးတော့ Ocean Super Center Market Place မှာဒါ Relink တကူဝယ်ယူလျက်ရှိနေပြီပေါ့နော် Delivery နဲ့တကယ်လို့မှာခြင်းနဲ့ဆိုရင်လည်းဒါမှာယူလို့ရမယ်ဒါမှွေးမြမှာ Facebook Page ဒါ Screenshot လေးရေပြီးဖုန်းနံပါတ်လေးကျွန်တော်တခြားမှာဒီဗီဒီယိုမှာကျွန်တော်ထည့်ပေးထားပါမယ်သူတို့ကဒါ Pre Order နေနဲ့သူတို့လက်ခံတာဖြစ်တဲ့ကြောင်ကိုကတကယ်လို့မှာယူခြင်းနဲ့ဆိုရင်2ရက်လောက်ကြိုးပြီးတော့မှာယူပေးဖို့ကျွန်တော်ဒါအကြံပြုချင်ပါတယ်ပေါ့နော်အဲ့တော့ကျွန်တော် Video လို့ကျွန်တော်ဒီမှာပဲအဆုံးတိုက်ပါလို့မယ်ကျွန်တော်နောက်လည်းဘလို့အစားစားလေးဘလို့နေရာလေးခေါ်အောင်လို့ဆိုတော့ဆက်သောင်းကြည့်ပေးပါအောင်ကျွန်တော်ရဲ့ Barmis Guys ဆိုရဲ့ YouTube Facebook TikTok မှာ Like and Follow လုပ်ပေးအောင်ခင်ဗျကျွန်တော်ဒီပေါ့နော်အာ Facebook တင်တဲ့ Video တွေပါတကယ်လို့မတွေ့ဘူးဆိုရင်ကျွန်တော် Page လေးကို Save လုပ်ပြီးတော့ဒါအမြဲတမ်းစောင့်ကြည့်ပေးလို့ရပါခင်ဗျအဲ့တော့ကျွန်တော်ဒီနောက်ပြန်ပြန်တွေ့ကြမယ်နော်တတား